ခန်းကြီးတရ6ခန်းကြီးတရ6အငယ်1မှ3သာဝရဖျားသည်ကောင်းမြတ်တော်မူ၍ဂိူနာတော်အစဉ်အမြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့သာဝရဖျား၏တကူချီးခြင်းအရာတော်တို့ကိုအဘယ်သူပြောနိုင်သနည်းဂုံကျေးဇူးတော်ကိုအဘယ်သူသည်အကုန်စင်ဖော်ပြနိုင်သနည်းခတ်သိမ်းသောအခါတို့၌တရားကိုစောင့်ရှောက်၍ဖြောင့်မတ်စွာကျင့်တော်သူတို့သည်မင်္ဂလာရှိကြ၏အငယ်လေးမှကိုအိုသာဝရဖျားအကျွန်ုပ်သည်ရွေးကောက်တော်မူသောသူတို့ဤကောင်းကျိုးကိုမြင်စေခြင်းကလည်းကောင်းကိုတော်ဤလူမျိုးဝမ်းမြောက်ခြင်း၌ဝမ်းမြောက်၍ကိုတော်ဤအမွေဖြစ်တော်သူတို့နှင့်အတူဝါကြွားရွှင်လန်းစေခြင်းကလည်းကောင်းကိုတော်ဤလူတို့ခံရသောစေတနာတော်နှင့်တကားအကျွန်ုပ်ကိုအောင်းမေ့တော်မူပါအကျွန်ုပ်ကိုအကြည့်ရှုကြွလာ၍ကဲတင်တော်မူပါအကျွန်ုပ်တို့သည်ဘိုးဘေးတို့နှင့်အတူပြစ်မှားကြပါပြီဒုစရိုက်ကိုပြုကြပါပြီမတရားသောအမှုကိုပြုကြပါပြီအဲဂုတ်ထုပြည်၌ပြုတော်မူသောအံ့ဩဖွယ်တို့ကိုဘိုးဘေးတို့သည်နားမလည်ကြများစွာသောကျူနာတို့ကိုမအောင်မိကြပင်လယ်နာအေဒုံပင်လယ်နာမှပုန်ကန်ကြပါ၏သို့တော်လေမဟာတကူတော်ကိုထင်ရှားစေခြင်းကနာမတော်ဤအကြောင်းကြောင့်သူတို့ကိုကယ်တင်တော်မူ၏အေဒုံပင်လယ်ကိုဆုံးမတော်မူ၍ပင်လယ်ရေသည်ခန်းချောက်လေ၏တော၌ပို့ဆောင်တကဲ့သို့နည်းနည်းရာအရ၌သူတို့ကိုပို့ဆောင်တော်မူ၏အငယ်၁၀မှ၁၅မုံတော်သူဤလက်မှသူတို့ကိုကယ်တင်၍ရန်သူဤလက်မှရွေးနှုတ်တော်မူ၏ရန်သူတစုံတယောက်ကိုမျှမကြံရစ်စေခြင်းကရည်သည်လွှမ်းမိုးလေ၏ထိုအခါစကားတော်ကိုယုံ၍ဂုံချေးစုတော်ကိုတည်ခြင်းဆိုကြ၏သို့တော်လည်းအမှုတော်ကိုအလင်းမြန်မေ့လျော့သည်ဖြစ်၍အကြံစီတော်ကိုမဆိုင်မလင့်ဘဲတော၌အလွန်တက်မဲ့၍လူစိတ်ညံရန်အရ၌ဘုရားသခင်ကိုစုံစမ်းကြ၏သူတို့တောင်းတော်စုကိုပေးတော်မူ၏သို့တော်လည်းသူတို့၌ပင်ချုံချင်းကိုတွင်ပေးတော်မူ၏အငယ်၁၆မှ23ထိုသူတို့သည်လည်းတတ်แท้မှမောရှိကို၎င်းသာဝရဖျား၏တန်ရှင်းသူအာယုံကို၎င်းညူဆူကြ၏မြေကြီးသည်ကွဲလျက်ဒါတန်ကိုမျိုး၍အဘိယံ၏အသင်းဝင်ကိုဖုံးအုပ်လေ၏သူတို့အသင်းဝင်ထဲမှမီးရှို့၍မတရားသောသူတို့ကိုလောင်လေ၏သူတို့သည်ဟောရတောင်နမှာနွားတငယ်ကိုလှုပ်၍အည်သွန်းသောရုပ်တုကိုပြောက်ဝုကူးွယ်ကြ၏သူတို့ဤဘုံကိုလဲ၍မြက်ကိုစားသောနွားဤပုံတရံကိုယူကြ၏အေဂုတုပြည်၌ကြီးသောအမှုတို့ကို၎င်းဟာမအမျိုးနေရပြည်၌အံ့ဘွယ်သောအမှုတို့ကို၎င်းအေရုံပင်လယ်နားမှာကြောက်မဲ့ဖွယ်သောအမှုတို့ကို၎င်းပြု၍ကေတီနောမူသောအရှင်ဘုရားသခင်ကိုမေ့လျော့ကြ၏ထိုအခါရွေးကောက်တော်မူသောမောရှိသည်အမျက်တော်ကိုလွှဲ၍ထိုသူတို့ကိုဖျက်ဆီးတော်မမူစေခြင်းကဖျက်ဆီးရာအရာရှေ့တော်၌မရက်လျင်သူတို့ကိုဖျက်ဆီးမည်ဟုအကြံရှိတော်မူ၏အငယ်24မှ39ထိုသူတို့သည်လည်းစကားတော်ကိုမယုံตายาတော့ပြီကိုမချီမဲ့မြင်ပြုကြ၏မိမိတို့တဲများ၌ဆန်းကျင်ပဲပြု၍သာဝရဖျား၏နှုတ်ပတ်တော်ကိုနားမထောင်ပဲနေကြ၏ထိုကြောင့်သူတို့ကိုတော၌လှဲခြင်းက၎င်းသူတို့အမျိုးနွယ်ကိုတပန်းအမျိုးသားတို့တွင်လှဲ၍အပြီးပြီးအရရသို့ကွဲပြားစေခြင်းက၎င်းသူတို့တစ်ဖက်၌ကျိန်ဆိုးတော်မူ၏ထိုသူတို့သည်ဘာလပေကုရဖျား၌မှီဝဲ၍လူသည်ရှေ့မှပူဇော်သောရစ်ကောင်ကိုစားကြ၏ထို့သောမိမိတို့အမှုများအားဖြင့်အမျက်တော်ကိုနှိုးဆော်၍ကာလနာသည်သူတို့ကိုလူရက်လေ၏ထိုအခါဖိနဟတိထ၍တရားစီသည်ဖြင့်ကာလနာသည်ငြိမ့်လေ၏ထိုအမှုကိုသူ၏ဖြောင့်မတ်ခြင်းကဲ့သို့လူမျိုးအဆက်ဆက်တည်သောကာလအစဉ်မပြတ်မှတ်ရသည်တဖန်မေရိဘရေအနားမှအမျက်တော်ကိုနှိုးဆော်ကြသည်ဖြင့်သူတို့အတွက်ကြောင့်မောရှေ၌အမင်္ဂလာဖြစ်လေ၏သူ၏စိတ်ကိုချုပ်ချယ်နှောက်ရှက်ကြသဖြင့်သူသည်အမတ်တမဲ့မွဲ့ဆို၏သာဝရဖျားမိန်တော်မူသည့်အတိုင်းမပြု
တပန်မျိုးသားတို့ကိုမဖြစ်စည်းပဲနေကြ၏သူတို့နှင့်ယောနော၍သူတို့၏ဘာသာဓလေ့ကိုတင်ကြ၏သူတို့၏ရုပ်တုများကိုဝတ်ပြု၍ကြော့ခွင်း၌ကြော့မိကြ၏ကိုသားသမီးတို့ကိုနတ်ဆိုးတို့အားရစ်ပူဇော်ကြ၏ထို့သောအပြစ်မရှိသောသူတို့၏အသွေးခန္ဓာရုပ်တုတို့ရှေ့မှရစ်ပူဇော်သောကိုသားသမီးတို့၏အသွေးကိုတွန်ကြ၍ထိုမြေသည်အသွေးနှင့်ညစ်ညူးလေ၏သူတို့သည်ကိုအကျင့်အားဖြင့်ကိုကိုညစ်ညူးစေ၍ကိုအမှုတို့တွင်မှားယွင်းကြ၏အငယ်40မှ48ထိုကြောင့်ထာဝရဘုရားသည်မိမိလူတို့ကိုအမျက်တော်ထွက်၍မိမိအမွေတော်ကိုယွန်ရှာတော်မူ၏သူတို့ကိုတပန်းအမျိုးသားတို့လက်သို့အပ်တော်မူသဖြင့်မုံသောသူတို့သည်အုပ်ဆိုးရကြ၏ယံသူတို့သည်နှင်းဆဲ၍သူတို့သည်ယံသူတို့အောက်မှနှိမ့်ချခြင်းကိုခံရကြ၏သူတို့ကိုချင်းဖန်များစွာကယ်နှုတ်တော်မူတော်လဲပုံကံသောအကြံကိုသာကြံ၍မိမိတို့ဒုစရိုက်အပြစ်ကြောင့်နှိမ့်ဆက်ခြင်းကိုခံရကြ၏တပန်းသူတို့အော်ဟစ်ခြင်းကိုကြားတော်မူလျှင်သူတို့၌ဆင်းရဲဒုက္ခကိုကြည့်ရှုသဖြင့်ဝန်ခံခြင်းဂရီတော်ကိုသူတို့အဖို့အောင်မေ၍ဂုဏတော်များပြားသည့်အတိုင်းနောင်တရတော်မူ၏သူတို့ကိုချုပ်ထားသိမ်းသွာသောသူအပေါင်းတို့သည်တနာရကြမည်အကြောင်းပြုတော်မူ၏အကျွန်ုပ်တို့၏ဖျားသခင်သာရဖျားတန်ရှင်းသောနာမတော်၏ဂုံကြီးစုသည်ကြီးလာပါ၏ဟုအကျွန်ုပ်တို့သည်ဝန်ခံ၍ကိုရော့ကိုချီးမွမ်းခြင်း၌ဝါကြွားဝမ်းမြောက်ပြီးအကြောင်းအကျွန်ုပ်တို့ကိုကယ်တင်လျက်တပားမျိုးသားတို့အထက်ကနှုတ်ယူ၍စုသိမ်းတော်မူပါဤဒေလာမျိုး၏ဖျားသခင်သာရဖျားသည်ကဘာဆက်ဆက်မင်္ဂလာရှိတော်မူစေတည်းလူခတ်သိမ်းတို့သည်အာမင်ဟုဝန်ခံကြစေဟာလေလုယာ